အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဖတ်ပြမှာကတော့စာရေးဆရာပါပီယွန်ရေးသားတဲ့ Perry Perry Chicken ဆိုတဲ့စာအုပ်ထဲကငုံအိမ်ကျူလာဆိုတဲ့ဝတ္ထုတိုလေးတစ်ပုဒ်နဲ့စူပါစိန်နဲ့ရင်ဆိုင်ခြင်းဆိုတဲ့ဝတ္ထုတိုလေးတစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာစူပါစိန်နဲ့ရင်ဆိုင်ခြင်းဖိုက်ကျူးဆရာကြီးရွှေဦးတောင်းအခေါ်ဖိုက်ကျူးဟုခေါ်သည့်တရုတ်ဖဲကစားနည်းကပါဝါအတွဲများဖြင့်အင်မတန်စံပြားသလိုညံများသောသူကအသာစီးရလေးရှိသဖြင့်မောင်ပါပီငယ်စဉ်ကအင်မတန်ဆွဲလန်းခဲ့ဘူးလေသည်ထီတင်ရင့်ဩမဲကြကဒင်ကဒက်ခွေအစရှိသဖြင့်ဖဲချက်32ချက်ဤပါဝါအစင်လိုက်အားလင်္ကာလေးဖြင့်အလွတ်ချက်ဆိုကပထမပုံရိုက်ပြီး၍လှမ်းချထားသည့်ဖဲ16ချက်ကိုကြည့်ကမိတိ6ကပါဝါအကြီးဆုံးအဖြစ်ကျန်နေသည်နီး30 17ဘယ်နှစ်ခုကျန်နေသည်နီးအစရှိသဖြင့်မိမိရထားသောဖဲ4ချက်ကိုကန်၍ခေါင်းကုပ်နေသောပြိုင်ဘက်များသည်ကျန်သည့်ဖဲများထဲမှမြည်သည့်ဖဲချက်ကိုရထားသဖြင့်မျက်နှာအမူအရာမြည်တို့ဖြစ်နေသည်နည်းဟုခံမှန်းတွက်ချက်ကဖဲအပွင့်ရှုံးနေလျက်ဖြစ်ပင်တရေကြအောင်ရိုက်ရခြင်းထိုမှတဖန်တရေဖြစ်နေလျက်အနိုင်ယူလိုက်ခြင်းအစရှိသဖြင့်မိမိအန်ဂျူပေါ်မူတည်သောကစားနည်းဖြစ်လျာညံများသောမောင်ပါပီအတွက်ဖေဗရိတ်လောင်ကစားနည်းတစ်မျိုးဖြစ်ခဲ့ရသည်ဆရာဝန်များမိမိကိုမိမိအင်ဂျူမြင့်သည်ဟုယူဆ၍ရှမ်းပြည်ကချင်ပြည်ဘက်ရောက်တုန်းအနီဖဲအားသွားမစော့ပါနှင့်အိမ်တိုင်းမှကျွတ်သွားမည်အီမိုရှင်ခေါ်စိတ်ခံစားမှုအားမထိန်နိုင်လျင်ခွက်ခွက်လန်အောင်ရှုံးလိမ့်မည်ဖြစ်သည်ဤကားစကားချက်အထက်ပါဖိုက်ကျိုးလောင်းကစားနည်းပြီးလျင်မောင်ပါပိအတွက်ဒုတိယလိုက်သောအရာမှဂျင်ဖြစ်သည်လေးကောင်ကျင်းကစားနည်းဟူသည်ကားဆရာကြီးရွှေဦးတောင်းစာအုပ်ထဲတွင်ပါလိရှိသောအနီထောင်နှင့်ခက်ဆင်ဆင်တူကားပါထန်နှင့်သဘောတရားအတူတူဖြစ်သည်လိုတိုရှင်းပြောရလျင်ကြက်ငရှင့်ဖားဝက်ပါသောအန်စာသည့်ကလေးများပကံများပေါ်တွင်အန်စာသည့်ကလေးအားပကံများပေါ်တွင်မှုတ်နေအောင်လှဲ့ကားယွန်းကွက်ဖြင့်အုပ်ထိုးသားများကမိမိထင်သောအကောင်အားဇရားကွက်ပေါ်တွင်ချထိုးယွန်းကွက်လှဲ့၍ယွန်းကွက်လှဲ့၍မိမိအကောင်ပေါက်လျင်သုံးစရော်သောကစားနည်းဖြစ်သည်ဒိုင်ကအချိန်တန်လျင်မြည်မြရော်သည်စားသည်ဖြစ်ပါစေအကောက်ဖြင့်ထိုးသားများအားဖိထားရာမှသူကြည့်တာလျင်မြတ်သည်သာဆရာကြီးရွှေဦးတောင်း၏၎င်း၏ကိုရေးမှတ်တမ်းအရလေးကောင်ကျင်ကိုစနစ်ဖြင့်ကစားသည်ဟုပြောစမှတ်ရှိလေရာထိုက်တင်သလောက်နိုင်လျင်ရက်သည်ဟုဆိုလိုသည်ဂျင်ဘာမဝခင်ကမောင်ပါပီကဆရာကြီးနှင့်ဆန့်ကျင်ဘက်ဖြစ်သည်ဆရာကြီး၏ရင်ဘက်မိတ်ဆွေထဲမှတဦးဖြစ်သောကိုခမောင်တင့်ကဲ့သို့ကလပ်ပြုတ်မှအိမ်ပြန်မည်ဟုသည့်အယူအဆဖြင့်ဒိုင်ကိုအသေးချအပြုတ်စော်မည်ဟုချိန်ဝါကချင်းကိုဆော့လိရှိရာချင်းဝါကချင်းကိုဆော့လိရှိရာမှတခါတွင်စူပါစိန်အမည်ရလေးကောင်ချင်းတိုင်နှင့်ရက်ညှိုးတူကြလေသည်စူပါစိန်ဟူသည်ကလူအမည်မဟုတ်မိမိတို့နေဘက်ထုံးစံအတိုင်းလေးကောင်6ကောင်ချင်းဝိုင်းများဖျားပွဲတွင်ဖွင့်လေတိုင်းဆိုင်းပုတ်တက်လိရှိရာမှ၎င်းလေးကောင်ချင်းအဖွဲ့၏အမည်မှာခက်ဆန်းဆန်းစူပါစိန်ဟူတဲ့ဝါကွက်ပြည့်အရှိကြီးပေါ်တွင်ကြက်ဝက်ဖားငရှင့်ရုပ်ပုံကားချက်များချထားကအယောစားလုပ်သည့်လူဆယ်ယောက်မျှထားသည့်စူပါစိန်အဖွဲ့အားဤနယ်တွင်အင်အားတောင့်တင်းဆုံးလေးကောင်ဂျင်ဝိုင်းထဲမှတစ်ဖွဲ့ပင်သည်ဒိုင်ဘက်အချမ်းဝါနယံနှင့်ကက်လျက်စင်များပေါ်တွင်ပတ်စံများကိုအကက်လိုက်စီကပြထားခြင်းအပြင်၎င်းတို့၏ဒဏအင်အားကိုပြသထားလေရှိသည်တခါက
မောင်ပါပြီးရေးပြဘူးသည်ဖြစ်သောလေးကောင်ဂျင်ဝိုင်းတစ်ခုတွင်ဝင်ထိုးရင်းဝက်ရှစ်ဂျင်းဇက်တိုက်ချသည့်အဖြစ်ပြက်ကအဆိုပါစူပါစိန်တိုင်တွင်ဖြစ်သည်ပထမဆုံးဂျင်းဝက်ရုပ်ပေါ်တွင်ပြစ်ချထားသည့်ပစံအားပြန်မကောက်တော့ပဲထိုင်းကြည့်နေရမှအလက်တိုင်းဝက်ဇက်တိုက်ချနေရာမြည်သည့်ထိုးသားကိုမှအထိုးမခံတော့ပဲမောင်ပါပြီးနှင့်တယောက်ချင်းဆက်ချသည်ပစံအပုံကြီးလာသည်နှင့်အမျှလူအုပ်ကြီးမှာတိတ်ဆိတ်လာသည်ဝက်ရုပ်ပေါ်တွင်ပစံများအပုံကြီးလာတော်ညာတကြက်မှပြန်မနှုတ်ဘဲစူပါစိန်မှဧကန်သည့်စစ်ကလက်ကိုခဲရင်မထီတီလုံနေသောခြာတိတ်လေးအားဒိုင်အဖွဲမှခံပြင်းနေကြပြီတတိရှိရင်ဝက်ဆက်ထိုးစမ်းဟုစိန်ခေါ်သည်လှဲ့သားလှဲ့စမ်းမှာကျွန်တော်ထိုးမှာပေါ့ဟဲ့ဟဲ့ဟုကြီးထေထေလောက်ကဆက်ထိုးသည်မိမိအရင်ကပထမအလက်ချထိုးစဉ်ကပစံတရွက်သာဖြစ်သဖြင့်ငါဘာမှမရှုံးကန်လိုက်လျင်စူပါစိန်ခွတ်ဆွဲရသည်အထိဖြစ်တော်မည်ဟုတွေးကပျော်ရွှင်စိတ်လှုပ်ရှားနေသည့်ခြာတိတ်လေးအားမြင်ကြည့်ပါဝက်ပင်ထက်ကြသည်ရှစ်လက်ဇက်တိုက်ဝက်ကြပြီးတော့ပစံအပုံကြီးကမတန်တဆကြီးမားနေလေပြီကိုကြိမ်မြောက်တွင်ကအန်စာသည်ကိုဒိုင်ဖြစ်သူမှလှဲ့လိုက်ပြီးယွန်းခွက်နှင့်အုပ်သည်အန်စာနှင့်ကျွေပကံခတ်တံအကြားတွင်မောင်ပါပြီးစိတ်ပြောင်းကပစိုးချွတ်ချသည်ပစံအပုံကြီးအားဖြန့်ခင်းထားသည့်ပစိုးတဲသို့ကျုံထဲကမထိုးတော်ဘူးဗျာတတာဟုဆို၍ဂျင်ဝိုင်းမှထပြန်တွင်စူပါစိန်အဖွဲ့တောက်ခေါက်ကကြံရင်ခေရရှာသည်ထိုရှုံးနိမ့်မှုကစူပါစိန်အတွက်ခွက်မဆွဲရတော့ညာဖျားပွဲစင်ညာလုံးလုံးပြန်ရှာကမှအရင်ရတော်မည်အနေထားဖြစ်ခဲ့ရလေသည်ထိုမှစတင်ကစူပါစိန်လေးကောင်ဂျင်ဖွဲ့သည်ဖျားပွဲများကျင်းပတိုင်း၎င်းတို့အားလိုက်လံရှာဖွေကရင်ဆိုင်တတ်သည့်မောင်ပါပိအားစောင့်မျှော်တတ်လာသည်ငွေကြေးအမျက်အစွန်းထက်စိတ်လှုပ်ရှားမှုကိုခုံမင်သည့်မောင်ပါပီကမိမိအားအညှို့ထားသည့်ထိုအဖွဲအားအနိုင်ရလျင်ပင်ကျေနပ်ပျော်ရွှင်တတ်လေရာဖျားပွဲတွင်လေးကောင်ဂျင်ဝိုင်းများညီမျှပါသည်ဖြစ်စေစူပါစိန်ကိုမှတွေ့ခြင်းသည်သို့သောဂျင်လောကတွင်အတန်သမားနှင့်လန်သမားဟု၍ရှိလေရာမူလကအတန်သမားတက်တက်ဖြစ်သူမောင်ပါပီတယောက်အမြဲမနိုင်ချေနိုင်တချီရှုံးတလက်အပြန်အလှန်ဖြစ်နေကြရင်လန်သမားဘဝသို့ပြောင်းသောအခါအနိုင်များလာလေသည်လန်သမားအဖြစ်ပြောင်းသွားရခြင်းမှာဆရာများတန်းတင့်ဤမာယာဘုံဖက်ပြီးတွင်ဖြစ်ကြောင်းဝန်ခံပါသည်ထိုဝတ္ထုတည်းတွင်အတန်နှင့်လန်အကြောင်းအခြေရှိပါလိုတိုရှင်းပြောရလျင်အတန်သမားကအန်စာသည်နှင့်ကျွေပကံထိခတ်တံကိုနားထောင်၍ခံမှန်းသူဖြစ်ပြီးလန်သမားဆိုသည်ကအလက်တိုင်းမထိုးဖွင့်သည့်အကောင်များကိုရေးမှတ်ပြီးလမ်းကြောင်းမှန်နေသည်ဟုယူဆသည့်အထိစောင့်ဆိုင်ကအပီအလက်ရောက်ပြီဟုယူဆပါကပစံအထက်လိုက်ပုတ်ခနဲပစ်ချကတစ်ချက်ထဲနှိပ်ပစ်လိုက်ခြင်းပင်ဘေးကတ်အားရိုက်ချိုးခြင်းအမည်ရတည်င်းတက်ရှင်တစ်ခုတည်းတွင်ဤစနစ်နှင့်ခက်ဆင်ဆင်တူသည့်ဤစနစ်အားကွန်ပျူတာပရိုဂရမ်ရေး၍ကာစီနိုလောင်းကစားယုံများရှိရူလက်လောင်းကစားနည်းခုံများတွင်တိုက်ခိုက်အနိုင်ယူသည့်လူတစုအကြောင်းအားနောင်တွင်ကြည့်ရှုဖို့သည်စူပါစိန်တိုင်းကအခြားတိုင်းများနည်းတူအများဆုံးထိုးနိုင်သည့်ငွေပမာဏအားတတ်မှတ်ထားတော်ညာမောင်ပါပိအတွက်အထူးခွင့်ရေးပေးထားသည်ကြိုက်ထိုးကြိုက်ခံပေါ့ရင်ရော်မီထို့သို့ဖြင့်ဖျားပွဲရှိလျင်မောင်ပါပိချီတက်သည်စူပါစိန်ကိုလိုက်ရှာသည်ဘေးတွင်တပည့်တပန်းတငယ်ချင်းများလင်းငါယောက်ချံရံလျက်စူပါစိန်ဒိုင်ကိုတွေ့လျင်ဝန်းထိုင်သည်တဲခင်းသည့်လစ်ပိုပလင်းကိုမော့သည်စစ်ကလက်ဖွာသည်ဖွင့်နေသောအကောင်များကိုလိုက်မှတ်သည်မိမိကြိုက်သည့်လမ်းထဲသို့အန်စာသည်ဝင်လာလျင်ဘုတ်ဘက်ဖြင့်ပစံထက်လိုက်ချထိုးသည်တလက်သို့မဟုတ်နှစ်လက်မြပစ်ချပြီး
ayo ya lien sa phe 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 pasan ayo yu di ait the the di anai ya di pasan mya phin pwe kin de tau ya sa ya pyo ba ya ro mi phit the phin pyo myu ni do tange chin mya a aw khain di supa sain phwe da mya jam ma ba si supa sain phwe da mya jam ma ba si jin praitat mya ga ba rui phit ni ba lein hu wine on chin ni ja di Todo, oh, he be the ne. Now name my tala men or who, no seca, macho machin, yenna babe, Mount Barbie, pian lady. A nine pint wadi, Mount Barbido osuga, machi bion ye, ne ye, super say mia, jan ye kaya shadi. Now so jay, super say ne, yen san yado, pipi maga, Mount Barbie, a mamma genji. A came pip wadi nega, but a ma jay. Jin win to ga 9b lip ye ge bi bi pwe kin de twin taw sa pyo ba myu du ja ya ma dutiya chain jin wai bat do che u hle mi byan di sia ji shwe u daw saka nin pyo ya lien snit ko phaw phyet chin be di tayet the a chain chain jin wai do twa yu thong san ma shi ya ma prathama song ne naw song a chain tho do pyu mu mi chin be Tulu Pyoya Lien, Ji Wei Wei Mount Barbie, Jin Wine Do Tindi Lan Chang Mat Di Lan Chang Ne Do, Anza Di Wen La Bi Hu, Yusaya Do Chen Nguyen, Tulu San San, Shou Kho, Ngashin Tong Le, Satcha Mi Hu, Pya Ne Ya, Patama De Le, Bok Ne, Pasan Thou Lai Cha Di Angwa Puen Do, Ngashin Shou Gali, Shou Gali, Shou Bi, Shou Bi, Ku Yo Bi Mune di, Mount Barbie, Bora Miaga, Kong Pong Sunyanga, Kong Odi, Tainlo Duma, Shobe di. Now the Jane Anza Ledwin, Biga Tota Miaga, Mount Barbie, Batomigo, Soundi Jalevi. Mimi Totomia, Light Toromi. Mimi Lanjang Ah, Imitan Yongji Mu, Pimpia Nedi, Mount Barbie, Nashin Bodo, Basan Bichadi. The wine long lumiaga, Nashinji, Turodi. Angwa Puendo, Nashin. Shogali, shogali, jobi, yobi, ku yobi. Shogali, shogali, jobi, yobi, ku yobi. Oh, hit them ya, Bumu sunyan ladi. Biga light turo dumiaba, bala vim holo. Tadia jane, a joya do pasam yago, pianka mijuwe. Nashin's a yagwa po, chanta like di. Shogali web yahu, mumu pin, gong o. The wine longa lumiaga, nashin modu, basamya, pitin jabendi. Imadam pindo, now song lebendi. Didika, basan yo yalien, sanga dizzy, wesi o mi hu duyen, no mu babi, de hehe jedi. Tabemya, Go now, light to the, to the mia ah, all zen qua hu, miao be di. Shogali, shogali, yobi, yobi, ku yobi. Shogali, shogali, yobi, yobi, ku yobi. Sunyan, poloja ilon de pin, cha jin wai mia ma, lumiava, super sing bedu, gula jalevi. Dopin, and gua puendi. A ni yang jago, mien de pin. Shogali man, de ja doa de pin. Lena Pago, Miao Di. Shogali, shogali, shobi, shobi, ku yobi. Pamam show wu gua, japaji, japaji hu. Time becca, a yo salo du miama, o hitonya, a jama jao. Mount Babi bora, namumia e, mialonzo may we, o hit ni dam ya jao. Pong lan dwadi. Decha jido, mubin muni donya, a ni yon japaji hu. Anzarunga, piani lia. Toba leo la hu, machibion, pionya levi. Todo, chin wine lotadi, wakwa piga, a sheji pilia, a son napaga, toda miaga, mamia de pin, on edi. Shogli, shogli, damia jong. Jo yadi hu tinga, lagano pasamia a, sayan pin edi. Time baga lumia ne, piadana dadi. Palodaro. Shogali, Jolly, Ah, Japaji qua, Sare,
စရှိသဖြင့်အငင်းပွားနေကြစဉ်မှာပင်လူအုပ်ထဲမှမိသူပြစ်လိုက်မှန်းမသိသောအုန်ဒီကဲအရှိကြီးသည်ချက်ဖကြီးကြထားသောအန်စာကွက်ကိုခွမ်းကနေမှန်လေသည်တက်သေးပျောက်ဆုံးသွားပြီဖြစ်သဖြင့်မတိုင်မင်းထားပဲလူအုပ်ကြီးသည်ဂျင်ဝိုင်းကိုလူရက်ကြလေပြီထိုးကြနှက်ကြပတ်စံပုံများအားလူကြဖြင့်မိကဲ့သို့ဖြစ်နေမည်ကိုမျက်စီထဲမြင်ရောက်ကြည့်နိုင်လေသည်ဤကားစူပါစိန်နှင့်မောင်ပါပီနောက်ဆုံးအချိန်ရင်ဆိုင်ခဲ့ခြင်းပင်ဖြစ်လေသည်ထို့သို့နှစ်ပေါင်းများစွာကြာသောဂျင်သမားဖေသမားဟောင်းမောင်ပါပီအိမ်ပြန်သည်အတုဘဖြစ်လေတိုင်းဖိုက်ကျိုးဝိုင်းများကြန့်ရှိသေးသောညဖျားပွဲဂျင်ဝိုင်းများခင်မရှိတော့လောင်ကစားနှင့်ကင်းကွာခဲ့ပြီဖြစ်သောမောင်ပါပီသည်လည်းထိုကိစ္စများဘက်သို့ရောင်လို့မှခြေဥမလဲတရက်တွင်မြို့ပြင်ထွက်ကနမဲကျော်မြစ်ချင်ခောက်ဆွဲနှင့်ငဖေကျော်လုံးစားသည်အာဘတရတွဲပြီးသောစစ်ကလက်ဖွာရင်းရွှေချမ်းခါခါတောက်သည်စိန်ရစ်ပြီးသည့်နောက်ဘေးဘီဝဲရာသို့အကဲခတ်သောစွကျေနွမ်းနွမ်းနှင့်ပစိုးတူတူဝတ်ထားသည့်ထိတ်ပြောင်လူဝါအဖိုးကြီးသည်မောင်ပါပီအားစိုက်ကြည့်နေသည်ကိုတွေ့သည်မောင်ပါပီနှင့်မျက်လုံးချင်းဆုံသောခက်မက်မက်ပြုံးပြလာရင်လက်ညှိုးထိုးကပြောသည်ငါမင်းကိုမှတ်မိတယ်ကောင်လေးအေးငါမသေးခင်မင်းနဲ့တခါလောက်သူသေးကိုသေးစောသွားခြင်းသေးတာပါအေးတဲ့မောင်ပါပီကတဟားဟားအော်ရရင်စကားတခွန်းမှခွန်းတုံမပြန်မဲခောက်ဆွဲဆိုင်မှထထွက်လာခဲ့လေသည်အနီအဖိုးကြီးကမိုးပြန်တင်ဖေးဟုနာမည်ကျော်သောဂျင်ဝိဇ္ဇာတင်ဖေးတနည်းအားဖြင့်စူပါစိန်အဖွဲ့၏ခေါင်းဆောင်ကြီးဖြစ်ခဲ့ဘူးသည်မဟုတ်လောပပီယွန်ငုံအိမ်ဂျူလာပမော်ပါရှင်အဖွားကဂျပန်ခေတ်တည်းရှင်တန်တား၃ယောက်ကိုပိုက်ပြီးတင်ချန်ခဲ့တဲ့မုတ်ဆိုးမငါတို့မျိုးကဓာတ်ရှင်ယုံတွေပိုင်တဲ့ဝမ်ချောင်ဖူးဆိုတဲ့တရုတ်ကြီးဟာခွေးမင်ဆိုတဲ့တရုတ်ရွာလေးကဗမာစကားမတတ်တဲ့တရုတ်ကလေးကိုအခိုင်းအစေလှောက်ခိုင်းဖို့ဗမာပြည်ကငါတို့မျိုးလေးကိုခေါ်ခဲ့ရာကစတာပဲငါဖွားဂျပန်ခေတ်မှာ35နှစ်သမီးစစ်ကြီးအပြီးအပြိုပေါက်ရွယ်မှာဝမ်ချောင်ဖူးဓာတ်ရှင်ယုံကကြွန်ညာကားမောင်းတဲ့အရက်မြင့်မြင့်ဒရိုင်ဘာတယုံနဲ့ချစ်ကြိုးတွေ့တော့တာပဲငါမေးခဲ့ဘူးတယ်ဝမ်ချောင်ဖူးအိမ်ကကျန်းကွေကျင်းဆိုတဲ့တယုတ်ဒရိုင်ဘာကိုဆွေကြီးမျိုးကြီးတွေကအဖွားကဘလို့လို့ကြိုက်ခဲ့တာတော့ဗျာဆိုတော့ငါအဖွားမဲမဲခင်ကရှက်ပြုံးလေးနဲ့ပြန်ဖြေခဲ့တယ်သူကအဖွားကိုခေါ်ပုံကိုကြည့်အောင်ဗမာလိုမပီကလာပီကလာနဲ့လုံမလေးရေတဲ့ဒါပဲပြောပြီးပြုံးနေတော့တာပါပဲကျွန်တော်တို့မောင်နှမလေးယောက်ကသူ့သားမုတ်ဆိုးဘိုရဲ့သားသမီးများမြစ်ကြီးနားဆေးရုံမှာသေးလာတဲ့ကျွန်တော်ညီမအလောင်းကိုချော့တိတ်တယ်လို့ကြောပိုးပြီးတဲလာတယ်။အစုံမော်တော်ပေါ်ကအဖွားရဲ့အဆန်မျက်ရည်ခရီး။ဒရိုင်ဘာတယုတ်ဟာဗမာမနဲ့ညာပြီးအလင်းမြန်ပဲကြီးပွားချမ်းသာလာတယ်။သားသမီးတွေအဆက်မပြတ်ပွားစီတယ်။တစ်ဆက်တယောက်တိတိငါအဖွားဟာမီးနေတယ်။နှစ်ယောက်တိတိဆုံးပါသွားလို့စိတ်ထောင်းကိုကြေခဲ့တယ်။အစုတ်သေးတန်ကောင်တွေဝင်လို့အသက်ရှူမရဖြစ်ပြီးတေးသွားရှာတဲ့ညစ်နိုင်ဆိုတဲ့တားလေးရဲ့ဝေဒနာကိုမြင်ပြီးမှငါအဖိုးတယုတ်ဟာသူ့ကုံကားတွေကိုဘာတွေဖြစ်နေပါစေလှဲ့မကြည့်တော့ဘူးဘိန်ပြောင်းပဲကင်နေအဝေးကိုငေးတယ်တဖြည်းဖြည်းဆုပ်ယုပ်လာတဲ့စီးပွားရေးနဲ့တာသမီ၉ယောက်ကိုထိန်းရင်ငါအဖွားဟာကုံကြောက်ပန်းတွေခင်းခဲ့ရပြန်တယ်ဘိန်းစားလင်ကိုအပြုံးမပြတ်ဘူးတဲ့
အမေဆုံးတော့ကျွန်တော်ညီကအခါလေသားအဖွားစပင်ဖြူတွေကြားကရုပ်ချီးထွက်ကြလာတဲ့နှုတ်ရည်ဟာကျွန်တော်ညီငိုတန်ကိုရက်တန့်စေခဲ့တယ်။နောက်ကျွန်တော်ညီဟာအဖွားလက်ထဲကလျှော့ကြဘိန်းဖြူမွေရာမှာအိမ်မောကျသွားတယ်။တရုတ်ကြီးဟာဝမ်းသွားပြီးဆုံးတယ်။အရွယ်ရောက်လာတဲ့သားသမီးတွေနဲ့မမေခင်ဟာတရုတ်ပြည်ကလာတဲ့ကုံစီတိုင်တွေကိုတိုင်ခံရောင်းချနေတဲ့ဂုံတိတ်ကာရှိမိသားစုပဲလင်းတရုတ်ကြီးအစားရထားတဲ့မြင့်ခိုင်းဆိုတဲ့ပိန်ရှိရှိသပင်ကောက်ကောက်မျက်လုံးမေးမေးနဲ့တားငယ်ဆုံးလေးဟာဘိန်းစားတယ်ဖိုးရှူတယ်ခိုးတယ်ဝှက်တယ်မိသားစုနာမည်ပြက်အောင်ရှောက်လိမ့်နေစီးပွားပြက်တဲ့အထိပဲအဲ့ဒီနောက်ထောင်ထဲရောက်သွားတဲ့သူ့သားကိုဘသူမှလှည့်မကြည့်ကြတော့ဘူးလေဘူးတွေထတဲ့နွေရာသီမှာမမေခင်ကတာသမီးတွေကိုပုံရှောင်လို့ဟောက်ကျူးလို့ခေါ်တဲ့တရုတ်လက်ဖက်ရည်ဆိုင်ကသတင်းစာဆက်ကူတွေကပဲလာမုံလေးနှစ်ခုရဲ့ဒန်ချိုင်းထဲထည့်လာတဲ့လက်ဖက်ရည်ဖန်ချိုရဲကိုကြစ်ကြစ်ပအောင်ဆုပ်လို့မြို့ပြင်ကထောင်ကြီးစီရှမ်းခမောက်ကြီးဆောင်းလို့ဤပဲဤပဲလမ်းလျှောက်တာနေတိုင်းရဲ့ထောင်ထဲကသူသားလေးကနေလဲဆိုလက်ဖက်ရည်ဆာရှာမာတဲ့နှစ်တွေကြားလာတဲ့အခါသူသားလေးဟာထောင်ကထွက်လာအိမ်အောင်ပြုသမီးလေးရကုံသေးကြီးဖြစ်လို့ငါအဖွားဟာလဲပြုံးလို့ပေါ့အဲ့ဒါလဲမကြပါဘူးလေဖိုးထိုးဘူးတဲ့လူတွေဖြစ်နေကြကုမရတဲ့ယောဂာနဲ့သူသားလေးတေးရှာတာပါပဲသူသားလေးတည်တဲ့ကြတော့သူ့ကိုအင်မတန်ချစ်တဲ့မေမေခင်ညီမပါရှင်ခွဲနာကြပြီးခောက်ခနဲလိုက်သေးတယ်။ငါဖွားဟာငါတားတည်ပြီးငါညမတည်ပြီးဘလို့တွေဖြစ်ကုန်ကြတာလဲလို့ပလက်ကလထိုင်ပေါ်မှာတွတ်တွတ်ရွတ်ပြီးဗလာမျက်လုံးတွေနဲ့ရဲ။အဖွားဟာယုံရင်ညစ်ပင်စွာမဆဲတတ်ဘူး။လက်ကဒလက်လိုလဲနေရင်အလွန်ဆုံးပြောလို့ရှိတာကဟဲ့မေဒီလေးတွေစားကြစားကြစားပြီးရင်ပြီးပြီဒီလောက်ပါပဲငါအိမ်ကထွက်သွားတော့မယ်ဆိုတော့ငါဖွားဟာငိုတယ်ငါ့ကိုချော့တယ်မနဲ့မိုးလင်းတိုင်းမုံဘိုးနှရပေးမယ်အဖွားမသေးမချင်းနဲ့အတုပရှိရင်ဖဲရိုက်ဖို့တတ်တတ်ပေးဦးမှာတဲ့အဖွားချက်တဲ့မုံညင်းစောဟင်းရီမတော့ရပဲနေနိုင်လို့လားတဲ့အဖွားကိုမဂဇိန်ဖတ်ပြဖို့ငါသားမရှိလို့မဖြစ်ဘူးလေတဲ့ဂစ်တာတီးပြရအောင်ပါလေတဲ့ငါမမှတ်မိတော့တဲ့ငါအကြိုက်တွေတွတ်တွတ်ရွတ်လို့ပေါ့ငါငယ်ရွယ်တော့မိုက်မဲခဲ့တယ်စောက်တုံးမကြတဲ့စာအုပ်တချို့ဖတ်ပြီးစွန့်စားကျင်လွန်ခဲ့တော့ကနှင်းတွေပိမ့်ပိတ်အောင်မှောင်းနေတဲ့မနှက်ခင်းတစ်ခုမှာမြင်းလဲပေါ်တက်ပြီးတေမောစိတ်စီထွက်သွားခဲ့တာပါပဲ။မြင်းလဲနောင်မီလေးကိုကင်ထားတဲ့ဖွားကဖျားစာရီရွတ်ပေးနေခဲ့သေးသလား။ဘိုးတော်ဝါရဲ့အဖွားဟာတဘဝလုံးထမင်းချက်တယ်။အဖွားဟာအမြဲမီးမွေးနေတော့တာပဲ။နှစ်တချို့တချို့ကြာတိုင်းငါပြန်လာတယ်။ငါဖွားဟာမီးဘိုးတွေကမထွက်ဘူး။ငါမပြန်မချင်းပဲငါစွန်စားကန်းတွေကိုသမီးတမောနားထောင်နေလန်ဒန်စစ်ကလက်လေးတဖွာဖွာနဲ့ငါမြေးကဇက်လိုက်ပဲလို့ငါပုံမြင်တွေစုံတိုင်းမှတ်ချက်ချရင်ကျေနပ်နေပြန်ရောအသေးနှလုံးမရှိတဲ့ငါကထက်ထက်ပြီးသူ့ကိုပြစ်ထားခဲ့ပြန်တာပါပဲဒီတစ်ခါငါမြေးပြန်လာရင်အဖွားရှိချင်မှရှိတော့မှာပါလေလို့ဆွေးမြေ့မြေ့ကြီးပြောပေမဲ့အသေးမာတဲ့ငါကမျက်နှာချက်ကမီးလုံးတွေကိုငေးချည်ရင်မျက်ရည်ဝဲနေတာကိုကာကွယ်နေကြပေါ့။ကြပြားဆိုတာဘယ်တော့မှရေးလို့မပြီးတဲ့အရာ။ဩအဖွားကြပြားမှမဟုတ်တာပဲ။ခုခါမှငါဟာအိုမင်းခဲ့ပြီ။ငါမတက်ကြွတော့ဘူး။ငါကုံကစွန်စားနေသေးလား။လမ်းတစ်ဝက်မှာရောင်ချချဖြစ်နေခဲ့ပြီလား။ဘာမှမတေချာဘူးတေချာတာက
ငါမဲမဲခင့်ကိုသတိရတယ်ချွေးကံပေါ်လီအိတ်ထဲကထွက်ကြလာတဲ့နှစ်ရံတွေကိုသတိရတယ်အတုပဖဲဝိုင်းနေဖြစ်တိုင်းခေါင်းအောင်ကြောက်ရောက်လာတဲ့90တန်းတအုပ်ကိုသတိရတယ်ဖြည်းဖြည်းစားသားလေးအများကြီးချက်ကျွေးအောင်မယ်စပိုးနစ်မယ်ဆိုတဲ့စကားတန်ကိုသတိရတယ်ငါအခုတက်နိုင်တာဗီဒီယိုကောပဲငါခေါ်တယ်ငါညီလေးရဲ့ဖုန်းစကရင်ပေါ်ပေါနေတဲ့ငါမျက်နှာကိုသူငေးကြည့်တယ်ဘလာမျက်လုံးတွေဘာမှမသိတော့တဲ့မျက်လုံးတွေအဖွားရေဟေးကျွန်တော်ကိုသိလားနင်မြင့်ခိုင်လားအေးမြင့်ခိုင်ဟာတေရှာပြီကောငါသားမဟုတ်ပါဘူးတဲ့အဖွားရေတေရှာကြည့်ပါဦးဗျာဆိုတော့ငါနဲ့ကိုမသိဘူးတဲ့အဖွားရဲ့မြေအကြီးဆုံးခက်ဆိုးဆိုးကောင်းရောဗျာလို့မေးတော့လွန်ခဲ့တဲ့အနှစ်20ပေါ့အေးတဲ့ဒီလိုဆောင်းတွေကြီးထွက်သွားလိုက်တာပြန်ကိုမလာတော့ဘူးတဲ့လေးတွေ့တွေ့ကြီးပြောတယ်ပြီးမျက်နှာလွှဲသွားတယ်ဖုန်းထဲမှာငါမြင်နေရတာကအသက်90ကျော်အဖွားဟိုကြီးဟာအဝေးကိုငေးလို့ရဲငါလားငါကလေးလိုအော်ဟစ်ပြီးငိုးနေတော့တာပါပဲငါကြပြမရေးတတ်ခဲ့ဘူးငါအိမ်ပြန်အောင်မယ်ငါကံကောင်းလို့အဖွားဘေးမှာထိုင်ခွင့်ရသေးရင်ဝေးခေါင်ရဲ့ငုံးအိမ်ကျူလာကြပြကိုခက်ဖြည်းဖြည်းရွတ်ပြမယ်သူနားလေခြင်းမှနားလေနိုင်တော့မယ်ငါတက်နိုင်တာဒါပဲရှိတော့တာမလားပပီယွန်ငုံးအိမ်ကျူလာအဖွားကဂျပန်ခေတ်ထဲရှင်တန်းသားသုံးယောက်ပိုက်ပြီးတင်ချန်ခဲ့တဲ့မော်ဆိုးမကျွန်တော်တို့မောင်နှမ၄ယောက်ကသူ့သားမော်ဆိုးဘိုးရဲ့သားသမီးများမြကြီးနာဆေးရုံမှာသေးလာတဲ့ကျွန်တော်ညီမအလောင်းကိုချော့သိပ်တယ်လို့ကြောပိုးပြီးသေးလာတယ်အစုံမော်တော်ဘော်ကအဖွားရဲ့အစံမျက်ရည်ခရီးအမေဆုံးတော့ကျွန်တော်ညီကအခါလေသားအဖွားစပင်ဖြူကြားကရုပ်ချင်းထွက်ကြလာတဲ့နို့ရည်ဟာကျွန်တော်ညီငိုတန်းကိုရက်တန့်စေခဲ့တယ်။နောက်ကျွန်တော်ညီကအဖွားလက်ထဲကရှော့ကြဘိန်းဖြူမွေရမှာအိမ်မောကျသွားတယ်အဖွားဟာရုံရင်းညစ်ပေစွာမဆဲတတ်ဘူးလက်ကတလက်လိုလဲနေရင်အလွန်ဆုံးပြောလို့ရှိတာကဟဲ့ငရေဒီလေးတွေစားကြစားကြစားပြီးရင်ပြီးပြီဒီလောက်ပါပဲအဖွားဟာတဘဝလုံးထမင်းချက်တယ်အဖွားဟာအမြဲမီးမွေးနေတာပဲကြပြားဆိုတာဘယ်တော့မှရေးလို့မပြီးတဲ့အရာဩအဖွားကြပြမမဟုတ်တာပဲဝေးခေါင်ကျွန်တော်အခုဖတ်ပြပေးသွားတာကတော့ဝေးခေါင်ရေးသားတဲ့ငုံးအိမ်ကျူလာဆိုတဲ့ကြပြလေးဖြစ်ပါတယ်နားဆင်ပေးခဲ့ကြတဲ့တူးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ